မင်္ဂလာနံနက်ခင်းပါရှင်။နိုင်ငံတကာသတင်းသုံးသပ်ချက်2အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီမှာကတော့ရွှေစင်ဝင်းပါရှင်။အခုတင်ဆက်ပေးမှာကအပတ်စဉ်ထုတ်လွှင့်ပေးနေတဲ့နိုင်ငံတကာသတင်းအခြေခံမြန်မာသတင်းသုံးသပ်ချက်အစီအစဉ်ဖြစ်ပါတယ်။ဒီတစ်ပတ်အစီအစဉ်ကတော့ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ခရိုနီအခမ်းကဏ္ဍဖြစ်ပါတယ်။နောက်ဆုံးပိုင်းကိုတင်ဆက်ပေးလိုက်ပါတယ်ရှင်။နိုင်ငံတကာသတင်းအထူးစီစဉ်ရနေမြင်လာပါလို့နှုတ်ခွန်းဆက်သားပါရယ်။မနေ့ကတင်ဆက်ခဲ့တဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ခရိုနီအခမ်းအနားအကြောင်းနောက်ဆုံးပိုင်းကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။ 5 plus ပြည်သူများရှင်။နိုင်ငံရေးစနစ်အပြောင်းလဲဖြစ်တိုင်းနိုင်ငံတိုင်းမှာမလွဲမသွေကြုံရလေမဖြစ်မနေပေါ်ပေါက်လေရှိတဲ့လူဒန်းစားတရက်ရှိတယ်လို့ဆိုကြပါရယ်။အဲ့ဒါကတော့ခရိုနီလို့ခေါ်ကြတဲ့အနာရှိသူတွေပေါင်းပြီးကြီးပွားချမ်းသာလာသူဒါမှမဟုတ်ခက်ပြက်တထေးလို့လူအများအလွယ်တကူတင်စားခေါ်ဝေါ်လေးရှိသူတွေပဲဖြစ်ပါတယ်။အုပ်စိုးသူအနာရှင်တွေသဘောတူညီမှုနဲ့ပေါ်ပေါက်လာတယ်။ဒီမိုကရေစီအသွင်ကူးပြောင်းရေးဂျိုကာလာတွေမှာဆိုရင်လေရှောင်လွဲလို့မရတဲ့ထိတွေ့ဆက်ဆံရမယ့်သူတွေကလည်းအဲ့ဒီခရိုနီလုပ်ငန်းရှင်ကြီးတွေပဲဖြစ်ပါတယ်။ဒီမိုကရေစီအသွင်ကူးပြောင်းရေးဂျိုကာလာလွန်မြောက်လာပြီဆိုရင်လေအရေးကြီးတဲ့အခမ်းအခမ်းတော်မှာဆက်လက်ပါဝင်နေမယ့်သူတွေဟာအဲ့ဒီခရိုနီလုပ်ငန်းရှင်တွေပဲဖြစ်တယ်လို့လေ့လာသူအများစုကထောက်ပြထားတာတွေ့ရှိရပါတယ်။ကမ္ဘာမှာအဲ့ဒီလိုအာဏာရှိသူတွေနဲ့ပူးပေါင်းပြီးချမ်းသာကြွယ်ဝလာတဲ့ခရိုနီအများဆုံးနိုင်ငံဟာရုရှားနိုင်ငံဖြစ်တယ်လို့လည်းပညာရှင်တွေကဆိုကြပါတယ်။အာဏာရှိသူတွေပဲပေါင်တင်စီးဝါလုပ်ရင်ချမ်းသာကြွယ်ဝလာသူတွေမို့ပြည်သူအများစုကမုန်းတီးယွံရှာလေးရှိကြပါတယ်။ဒါပေမဲ့လူအများစုရဲ့လေးစားကြည်ညိုမှုရယူနိုင်တဲ့ခရိုနီတွေလည်းရုရှားနိုင်ငံမှာရှိနေတယ်လို့လေ့လာသူတွေကဆိုကြပါတယ်။ဒါကြောင့်ဒီတစ်ပတ်အစီအစဉ်နေနဲ့ခရိုနီဆိုတာဘာလဲ။ဘာလို့ခက်ပြက်တထေးလို့တချို့ကတင်စားခေါ်ဝေါ်ကြတာလဲ။ခရိုနီတွေဘလို့ပေါ်ပေါက်လာတာလဲ။ခရိုနီနဲ့နိုင်ငံရေးအပြောင်းလဲဒီမိုကရေစီအသွင်ကူးပြောင်းရေးတွေဘလို့ဆက်ဆက်နေလဲ။ခရိုနီတွေဟာဒီမိုကရေစီအသွင်ကူးပြောင်းရေးကိုတွန်းအားပေးနိုင်မဲ့သူတွေလား။ဒါမှမဟုတ်အဟန်တားဖြစ်စေသူတွေလား။စတာတွေကိုရုရှားနိုင်ငံကခရိုနီခက်ပြက်တထေးတွေအကြောင်းကိုအခြေခံပြီးဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ရှင်။ဒါကတော့ရုရှားနိုင်ငံရဲ့အသွင်ကူးပြောင်းရေးကာလမှာခရိုဒော်ကော့စကီးရဲ့နိုင်ငံရေးလှုပ်ရှားမှုတွေအကြောင်းကိုကျွန်တော်တို့သတင်းတော့ညမင်းထွန်းကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးရုရှားနိုင်ငံရေးလောကမှာတစားထက်တစားဩဇာလွှမ်းမိုးလာတဲ့စီးပွားရေးလုပ်ငန်းရှင်ကြီးခရိုဒော်ကော့စကီးနဲ့သမ္မတပူတင်တို့ကြားဘလို့ရင်ဆိုင်တွေ့ခဲ့ကြတယ်။ခရိုဒော်ကော့စကီးတယောက်ဘလို့အနေရမျိုးတွေနဲ့ရင်ဆိုင်ခဲ့ရတယ်ဆိုတာကိုကျွန်တော်တို့သတင်းတော့မျက်သက်မှုကတင်ဆက်ပေးပါဦးမယ်။ဟုတ်ပါတယ်2003ခုနှစ်ဖေဖော်ဝါရီလထဲမှာရုရှားသမ္မတပူတင်ဟာခက်ပြက်တထေးတွေကိုသမ္မတနန်တော်ကိုခေါ်တွေ့ပါတယ်ခရိုနီတွေဟာခရိုနီလိုပဲရည်တည်ဖို့နဲ့အကြိုက်အခင်အနေနဲ့ကင်ကင်နေဖို့နိုင်ငံရေးနဲ့ဝေးဝေးနေဖို့ပူတင်ကသတိပေးပါတယ်ဒီဆွေးနွေးပွဲကိုရုရှားရုံးမြင့်တန်ကြားကတိုက်ရိုက်ထုတ်လွှင့်ပြသဖို့ပူတင်ကအစီအစဉ်ခဲ့တာပါပူတင်ရဲ့ရည်ရွယ်ချက်ကတော့ပြည်သူတွေရုရှားမုန်းတီးနေတဲ့ခက်ပြက်တထေးတွေကိုသူဘလို့အမိန့်ပေးညွှန်ကြားတယ်ဩစာဘလို့ညောင်းနေဆိုတာကိုရုရှားပြည်သူတွေကိုပြသချင်တဲ့အတွက်ပါအစည်းအဝေးတက်လာတဲ့ခက်ပြက်တထေးအားလုံးဟာပူတင်ပြောသမျှကိုတစုံတရာပြန်မပြောခဲ့ပေမဲ့ခိုရော်ကော့စကီးကတော့ခရိုနီဟာခရိုနီပဲဖြစ်ရမယ်ဆိုတော့ပူတင်ရဲ့အယူအဆကိုလက်မခံခဲ့ပါဘူးခရိုနီပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ရုရှားနိုင်ငံရဲ့ဒီမိုကရေစီထူထောင်ရေးလုပ်ငန်းစဉ်တွေမှာနိုင်ငံသားလိုက်ပါဝင်ခွင့်ရှိတင်တယ်လို့ပူတင်ကိုတုံ့ပြန်ပါတယ်ရုရှားရဲ့အဓိကပြဿနာဟာခရိုနီတွေဆိုတာထက်အစိုးရဝန်ကြီးဌာနတွေရဲ့အကျင့်ပြတ်ချစားမှုတွေဖြစ်တယ်လို့ထောက်ပြပါတယ်တောင်ဝင်းရှိဆုံးပုတ်ကိုတမ်ရပူတင်အနေနဲ့အကျင့်ပြတ်ချဆမှုတွေကိုဗန်မလိုက်ပဲစနစ်တကျကင်တွေဖြည့်ရှင်းနိုင်ဖို့လိုရလို့လဲကိုရော်ကော့စကီးကပြောခဲ့ပါတယ်ဒီစနစ်ပွဲကိုရုတ်တံကနေတိုက်ရိုက်ကြည့်ရှုနေရတဲ့ရုရှားပြည်သူတွေဟာပူတင်ကိုအချက်အလက်အတိအကျနဲ့ပြန်ပြောရတဲ့ကိုရော်ကော့စကီးကိုသဘောကျခဲ့ပါတယ်အဲ့နောက်ပိုင်းမှာတော့ရုရှားထောက်လှမ်းရေးတွေဟာကိုရော်ကော့စကီးနဲ့ရင်းနှီးသူတွေကိုဖမ်းဆီးတာချိတ်ချောက်တာတွေလုပ်လာပါတယ်ခူရော့ကော့စကီးဖောင်ဒေးရှင်းအကူအညီနဲ့ပညာသင်နေတဲ့ကလေးမိဘတွေကိုအကြက်ကင်ချိတ်ချောက်တာတွေလုပ်ပါတယ်။2003ခုနှစ်အောက်တိုဘာလ25ရက်နေ့မှာပူတင်ရဲ့ထောက်လှမ်းရေးအဖွဲ့ကခူရော့ကော့စကီးကိုဖမ်းခဲ့ပါတယ်။အခွန်တင်းရှောင်မှုအကျင့်ပြတ်ချစားမှုစတာတွေနဲ့ဆွေးချက်တင်ပြီးထောင်ရှစ်နှစ်ချမှတ်ခဲ့ပါတယ်။သူ့ဘက်ကလိုက်ပါပေးတဲ့အရှင်တွေထောက်ခံသူတွေအားလုံးကိုပါပူတင်ထောက်လှမ်းရေးကနှီးမျိုးစုံနဲ့ဆွေးချက်တင်ဖမ်းဆီးတာရှင်းနေလိုက်စင်ပိတ်တာတွေလုပ်ခဲ့တာပါ။
ထောင်ချခင်မှာပူတင်ဟာခရော့ကော့ဖ်စီကိုအပြစ်ရှိကြောင်းဝန်ခံပြောမယ်ဆိုရင်ပြန်လွှတ်ပေးမယ်ပိုင်ဆိုင်မှုတွေနဲ့အတူနိုင်ငံသားကိုထွက်ခွာနေထိုင်ခွင့်ပေးမယ်ဆိုပြီးနီးမျိုးစုံနဲ့စီယုံနာချဖို့ကြိုးစားပါတယ်ဒါပေမဲ့နိုင်ငံသားမှာလူချင်းသားတူလို့နေရမယ့်ဘဝထက်ရုရှားမှာပဲအချင်းသားဘဝနဲ့နေရတာကအနာဂတ်ရုရှားမျိုးဆက်တည်တည်အတွက်ဆန္ဒမူနာကောင်းဖြစ်တယ်ဆိုပြီးခရော့ကော့ဖ်စကီဟာအပြစ်ရှိကြောင်းဝန်ခံဖို့ညှင်းဆိုပြီးအချင်းသားဘဝကိုရွေးချယ်ခဲ့တာဖြစ်ပါတယ်ရှင်ဒါကတော့အာနာရှိသူသမ္မတပူတင်နဲ့ဆက်ဆံရေးအဆင်မပြေရာကနေလုပ်ငန်းရှင်တတိယခရိုဒော့ကော့ဖ်စကီအကျဉ်းသားဘဝရောက်ခဲ့ရပုံကိုမျက်တော်မူကတင်ဆက်ပေးခဲ့တာပါ 5 plus ပရိသတ်များရှင်ခရိုဒော့ကော့ဖ်စကီတယောက်ယုံကြည်ချက်ကြောင့်အကျဉ်းချခံရသူဖြစ်နိုင်ငံတကာကဘာကြောင့်အတိမတ်ပြုခဲ့တာလဲဆိုတာဆက်လက်တင်ပြလိုပါတယ်သတင်းနောက်တင်စာလွင်ကစူးစီးတင်ပြပေးသွားမှာပါခရိုဒော့ကော့ဖ်စကီဟာကျင်းအောင်လေးကနေရုရှားနိုင်ငံတော်အနာဂတ်နဲ့ပတ်သက်လို့သူ့ယူဆအတွေးခေါ်တွေကိုဆောင်းမပုံစံရေးပြီးထောင်မြင်ကိုခိုးထုတ်ပါတယ်။ထောင်ထဲကနေဆောင်းမတွေရေးနေတဲ့ခိုရော့ကော့ဖ်စကီကိုပူတင်အမိန့်နဲ့အလုတ်ကျန်းရဲဘက်စခန်းကိုပို့ပါတယ်။ရဲဘက်စခန်းမှာပဲရုရှားရေနံထုတ်လုပ်မှုနဲ့ပတ်သက်လို့သူ့သဘောထားအမြင်စီးပွားရေးဆိုင်ရာတစ်ဆောင်ရေးသားပြုစုခဲ့သူပါ။လွတ်လပ်ခြင်းရတာနဲ့ပတ်သက်လို့ထောင်ထဲကနေရေးပို့တာတွေကိုခိုရော့ကော့ဖ်စကီထောက်ခံသူတွေကစာအုပ်ထုတ်ဝေခဲ့ပါတယ်။အဲ့ဒီစာအုပ်ထွက်လာချိန်မှာတော့တခန်းနဲ့တူနေရာဇဝိအကျဉ်းသားတဦးကခိုရော့ကော့ဖ်စကီကိုလှုပ်ကြံတက်ပြတ်ဖို့ကြိုးစားပါတယ်။ဒီလှုပ်ကြံမှုဟာပူတင်အစိုးရရဲ့လက်ချက်လို့အများကယူဆပါတယ်။မတရားဖမ်းဆီးထောင်ချထားတဲ့အပြင်ထောင်ထဲမှာပါလှုပ်ကြံတက်ပြတ်ဖို့ကြိုးစားလာချိန်မှာတော့နိုင်ငံတကာသတင်းမီဒီယာတွေကပူတင်ကိုဝေဖန်ရေးသားလာပါတယ်။ခိုရော့ကော့ဖ်စကီကိုဖမ်းဆီးထားတာဟာပူတင်ရဲ့နိုင်ငံရေးလှုပ်ကြံမှုတစ်ခုဖြစ်တယ်လို့ထောက်ပြလာပါတယ်။အမေရိကန်မှာပညာသင်နေတဲ့တားဖြစ်သူပါဗယ်ခိုရော့ကော့ဖ်စကီကိုပူတင်အစိုးရကပြည်တော်ပြန်ဝင်ခွင့်ပေးဖို့ညှင်းဆိုပါတယ်။အဖေကိုလည်းဖန်တားကိုလည်းပြန်လာခွင့်မပေးချိန်မှာတော့ရုရှားမှာရောနိုင်ငံတကာမှာပါခိုရော့ကော့ဖ်စကီပြန်လွတ်ပေးရေးတောင်းဆိုပွဲတွေပေါ်ပေါက်လာပါတယ်။တချိန်ကခက်ပြက်တည်းလို့လူသိများခဲ့တဲ့ခိုရော့ကော့ဖ်စကီဟာရုရှားနိုင်ငံရဲ့အထင်ရှားဆုံးအကျဉ်းသားတစ်ယောက်ဖြစ်လာပါတယ်။ခိုရော့ကော့ဖ်စကီဟာအကျဉ်းပြတ်ချစားမှုနဲ့ဖမ်းဆီးထောင်ချခံရတာမဟုတ်ပဲသူ့ယုံကြည်ချက်ကြောင့်ဖမ်းဆီးခံနေရတာလို့နိုင်ငံတကာကပါအတိအမှတ်ပြုလာပါတယ်။ခက်ပြက်တည်းကနေယုံကြည်ချက်ကြောင့်ဖမ်းဆီးထောင်ချခံရတဲ့နိုင်ငံရဲ့အကျဉ်းသားတဦးဖြစ်လာခဲ့ပါတယ်ရှင်။ဒါကတော့ခက်ပြက်တည်းဘဝကနေယုံကြည်ချက်ကြောင့်ဖမ်းဆီးထောင်ချခံရတဲ့နိုင်ငံရဲ့အကျဉ်းသားဖြစ်လာတဲ့ခရော့ကော့ဖ်စကီရဲ့ဘဝအကြောင်းကိုကျမတို့သတင်းတော့တင်စာလွင်ကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးရုရှားသမ္မတပူတင်အကြောက်ရဆုံးလူသားလို့သတ်မှတ်ခံရတဲ့ခရော့ကော့ဖ်စကီရဲ့နောက်ဆုံးအခြေအနေကိုကျမတို့သတင်းတော့ဖူးပွင့်ခိုင်ကတင်ဆက်ပေးပါဦးမယ်။ဟုတ်ပါတယ်ခရော့ကော့ဖ်စကီကိုချမှတ်ထားတဲ့ပြစ်ဒဏ်အရ2011ခုနှစ်ထဲမှာပြန်လွတ်ပေးရမှာပါဒါပေမဲ့ပြန်လွတ်ပေးရမယ့်ရဲ့မတိုင်ခင်လေးမှာပဲနောက်ထပ်ဆွဲချက်အစ်စ်တွေနဲ့ထောင်ဒဏ်5နှစ်ထပ်ချပါတယ်ပြန်လွတ်မပေးဘဲနောက်ထပ်အမှုထပ်တက်ပြီးထောင်ချတဲ့အပေါ်နိုင်ငံတကာအစိုးရကရောလူခွင့်ရေးစောင့်ကြည့်ရေးအဖွဲ့တွေကပါပူတင်ကိုဝေဖန်ကန့်ကွက်ခဲ့ပါတယ်နိုင်ငံတကာ PR များလာသလိုခရော့ကော့ဖ်စကီပြန်လွတ်ပေးရေးတောင်းဆိုပွဲတွေအချိန်မြင့်လာချိန်မှာထောင်ဒဏ်2နှစ် short ပေါ့ပေးပါရယ်ဒါပေမဲ့2013ခုနှစ်ဒီဇင်ဘာလ20ရက်မှာတော့လူငယ်ချမ်းသာခွင့်နဲ့အတူခရော့ကော့ဖ်စကီဟာထောင်ကနေပြန်လွတ်လာခဲ့ပါတော့တယ်ထောင်ကပြန်လွတ်လာပြီးတဲ့နောက်ခရော့ကော့ဖ်စကီတရားပြည်သူ့မြင်ကွင်းကနေပြောင်းနေခဲ့ပါရယ်2013ခုနှစ်အကုန်ပိုင်းမှာတော့သူဟာရုရှားနိုင်ငံကထွက်ခွာပြီးစစ်တပ်နိုင်ငံမှာဒီနေ့အထိခိုလုံနေထိုင်နေပါရယ်2014ခုနှစ်ယူကရိန်းတော်လှန်ရေးဖြစ်တဲ့အချိန်မှာတော့သူဟာယူကရိန်းအရေးကိုဝင်ဆွတ်နေတဲ့ရုရှားအစိုးရကိုဝေဖန်ခဲ့ပါဗျ။အဲဒီနောက်ပိုင်းနိုင်ငံရေးလှုပ်ရှားမှုတွေကိုတောက်လျှောက်လှုပ်လာခဲ့ပါတော့တယ်။2015ခုနှစ်ဒီဇင်ဘာလထဲမှာတော့ရုရှားအစိုးရကခိုရော့ကော့ဖ်စကီကိုနိုင်ငံတကာဖမ်းဝရမ်းထုတ်ခဲ့ပါဗျ။ဒါပေမဲ့လည်းခိုရော့ကော့ဖ်စကီကတော့စစ်စလန်နိုင်ငံမှာဘေးကင်းကင်းနဲ့နေထိုင်နေပြီးဒီနေ့အချိန်ထိနိုင်ငံရေးလှုပ်ရှားမှုတွေလူငယ်တွေအသိပညာပေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်နေဆဲဖြစ်ပါတယ်ရှင်။ဒါကတော့အချင်းအောင်ကလွတ်မြောက်လာပြီးနောက်ပိုင်းခရော့ဒော့ကော့ဖ်စကီရင်ဆိုင်ခဲ့ရတဲ့အခက်အခဲပြဿနာတွေကိုကျမတို့သတင်းတော့ဖူးပွင့်ခိုင်ကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ 5 plus ပရိသတ်များရှင်အခုဆက်လက်ပြီးနိုင်ငံတကာမှာခရိုနီရီရဲ့အခမ်းကဏ္ဍကဘလောက်ထိလွှမ်းမိုးထားလဲခရော့ဒော့ကော့ဖ်စကီလိုမျိုးစီးပွားရေးလုပ်ငန်းရှင်ကြီးဘဝကနေနိုင်ငံရေးနယ်ပယ်တွေဝင်ရောက်လာတဲ့ခရိုနီရီဘယ်နှယောက်ရှိခဲ့လဲကျမတို့နိုင်ငံမှာရောခရိုနီရီရဲ့လွှမ်းမိုးမှုဘလောက်အတိုင်းအတာထိရှိနေလဲဆိုတာနဲ့ပြည်သူအကျိုးစီးပွားတွေကိုမထိခိုက်စေဖို့ဘလို့ဟန်တာမလဲဆိုတာတွေကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ကျမတို့သတင်းတော့ကြောင့်မြတ်သူအောင်ကဆွေးနွေးတင်ဆက်ထားပါတယ်ရှင်။ 5 plus ရုပ်သံကိုကြည့်ရှုနေတဲ့ပရိသတ်များမင်္ဂလာပါခင်ဗျာ။ကျွန်တော်နိုင်ငံတကာသတင်းအထူးသုံးသပ်ချက်အစီအစဉ်ဒုတိယပိုင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီကနေ့ဆွေးနွေးနေတာကတော့သက်ဆိုင်ရာအစိုးရတာဝန်ရှိသူတွေ၊ယာရှိကြီးတွေ၊အာဏာပိုင်တွေနဲ့နှီးစပ်တဲ့ဆက်ဆံရေးနဲ့စီးပွားရေးလုပ်ကြသူတွေအကြောင်းတနည်းအားဖြင့်ဆွေးနွေးတော့ခရိုနီပေါ့။ဒီအကြောင်းကျွန်တော်ဆွေးနွေးနေတာပါ။ဒီအကြောင်းကိုဆွေးနွေးဖို့ကျွန်တော်လက်ရှိဖိတ်ခေါ်ထားတဲ့သူတွေနဲ့ပရိသတ်ကိုပြန်လည်မိတ်ဆက်ပေးပါမယ်။
ကျွန်တော်ရဲ့ဘဲဘက်ကတော့ပြည်ထောင်စုရှင်းနေများနဲ့ဥပဒေထောက်ကူပြုသူများအဖွဲ့ဥက္ကဋ္ဌတရားလွှတ်တော်ရှင်းနေဦးကြည်မြင့်ပါခင်ဗျဒီဘက်ကတော့မြန်မာနိုင်ငံစံတပါးလုံခြုံရေးရှင်များအတင်းချုပ်ဒုတိယဥက္ကဋ္ဌဒေါက်တာစိုးထွန်းပါကျွန်တော်ဟိုဘက်ကတော့မော်ကွန်မဂ္ဂဇင်းကအေဒါဆရာဦးဇေယျလိုင်ပါခင်ဗျအဲတော့ကျွန်တော်တို့ပြန်စားရအောင်ပါနော်ဆန္ဒဦးဇေယျလိုင်ပြောသားတဲ့အထက်မှာတို့ကတို့စိတ်လိုလက်ရနဲ့ပြန်ပြီးတော့ပေါ့နော်ဒီကိုရရှိထားတဲ့စီစဉ်ဥစ္စာနဲ့တိုင်းပြည်ပြန်ပြီးအကျိုးပြုပေါ့ဦးကြည်မြင့်အနေနဲ့ရောတို့အဲ့နီလန်းကအမှန်မလားသို့မဟုတ်အဲ့ဒါတွေကဘယ်လိုပြန်ပြီးတော့ဒီတိုင်းပြည်ကြိုးစည်းပွားတွေပြန်လုပ်လို့ရနိုင်မလားအခွန်ထမ်းမထမ်းဆောင်ပဲနဲ့လွတ်နေတဲ့လူတွေပေါ့နော်အဲ့ဒီလူတွေအခွန်ထမ်းဆောင်တဲ့နီလန်းတခုရှိပါတယ်အဲ့ဒါကတော့သူတို့စတင်ပြီးတော့ဘယ်နှစ်ခုနှစ်လောက်မှာပေါ့နော်စတင်တဲ့နှစ်ပေါ့ဗျာဆိုပြောမှဆိုရင်တော့88ပေါ့ဗျာ88ကနေပြီးတော့စပြီးအခုထိသူတို့အဲ့တုန်းကရှိခဲ့တဲ့အနေထားဝင်ငွေအဲ့ဒါနဲ့အခုလက်ရှိအနေထားနှစ်ခုကို difference လုပ်လိုက်ပါအရာရှိကြီးတွေရောခုနကမှတက်ဆိုင်ရာလုပ်ငန်းရှင်တွေရော difference လုပ်လဲလို့ရှိရင်ပေါ်လာမှာပါအဲ့မှာသူတို့ဘလောက်အခွန်ဆောင်ထားလဲအခွန်မဆောင်ထားဘူးလဲနောက်ဆုံးမှာဘယ်အခြေအနေရှိသလဲအဲ့ဒါကိုစမ်းစစ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်အတွက်အများကြီးဒဏ္ဍာရီအင်အားတွေဝင်လာပြီးတော့ကျွန်တော်တိုင်းပြည်ပြည်လုပ်ငန်းတွေမှာအများကြီးအကျိုးရှိလိမ့်မယ်လို့ယူဆတယ်ဦးချင်းချင်းပြောတဲ့လမ်းကြောင်းနဲ့လုပ်မယ်ဆိုရင်တော့အားလုံးကိုတွားပြီးတော့တက်ရောက်မှုရှိမယ်တော့ပေါ့ဦးစရာလဲခင်ဗျကျွန်တော်တို့လေဒီမီဒီယာဘိုင်းနဲ့ပတ်သက်လို့ဗျဥမာခရိုနီတွေကတဆိုင်ရာအာဏာရှိသူတွေတောင်းရှိသူတွေသူကသူတို့တူတူတိတ်တိတ်လှုပ်တယ်လှုပ်တယ်လှရှိတာဗောနော်တော့ပြည်သူလူတွေကတိတ်မသိရအောင်ဆိုတော့ကျွန်တော်တို့သူတို့နဲ့ပတ်သက်တဲ့သတင်းတွေကိုရယူတဲ့နေရာမှာလွယ်လွယ်ကူကူရှိရလားဥပမာစီမံကိန်းတစ်ခုအောင်းသွားတယ်ကုမ္ပဏီတစ်ခုကဗော A ဆိုတဲ့ကုမ္ပဏီကအောင်းသွားမယ်အဲ A ဆိုတဲ့ကုမ္ပဏီအကြောင်းတို့ဒီစီမံကိန်းရဲ့အကျိုးတွေအဖြစ်တွေကျွန်တော်တို့ဓာမျိုးတွေအချက်လက်ကောက်တဲ့စုံစမ်းတဲ့နေရာမှာလွယ်လွယ်ကူရှိခဲ့လားပြီးခဲ့တာနဲ့အခုလက်ရှိကာလနဲ့အခုထိတော့ခုနဒီ media transparency ဖြစ်ပေါ်တာတော့တားဆီးအများကြီးရှိသေးတယ်။နောက်ဥပဒေတွေကလည်းကျွန်တော်တို့အမှခံတာမရှိဘူး။နောက်ပြီးတော့မှဒီအစိုးရဒီဟိုဖွဲ့စည်းရရပေါ့နော်ဒီကိစ္စကိုသိပြီးဖော်ထုတ်ချင်တဲ့သူမှလည်းသူ့မှလည်းတားဆီးတယ်ရှင်။ဥပမာအဖြစ်ကျွန်တော်တို့ဒီ America မှာဆို whistleblower law ဆိုတာမျိုးရှိတယ်ပေါ့နော်။သူ့အတွက်ကိုဒါမျိုးက cover ပေးတာပေါ့။ကျန်တဲ့ကျွန်တော်တို့ဒီ Watergate show တော့ပုံဗာညာဒါလေးဖော်ထုတ်တဲ့နေရာမှာလည်းဒီလိုဥပဒေတွေကိုအသုံးချတယ်။ကျွန်တော်တို့ဒီ media သမားတွေကခုနပြောတဲ့ဟိုကျွန်တော်တို့ပြောရတဲ့ဒီအခွန်ဆောင်မှုပြောရပါတော့ကျွန်တော်တို့ကဒီအခွန်ဆောင်တော့ဟုတ်ပါပြီအစိုးရကအဲ့ခွန်ကိုတမတမက်အစီအမံခန့်ခွဲရလားဆိုတဲ့မေးခွန်းရှိတယ်ခုနအခွန်ဆောင်မှာလို့ပြောတဲ့ခါမှာကျွန်တော်ပြင်ပြပေးတဲ့မေးခွန်းကမင်းတို့ငါတို့ပေးတဲ့ပတ်စံတွေဘာလို့မှလဲဆိုတဲ့သိချင်တဲ့အချက်ကိုကျွန်တော်ကမသိရသေးတာပေါ့နော်တော့အစိုးရကချမှတ်တဲ့ဒီ public policy ကလည်းဒီလူထုတွေကိုပြန်လည်အကျိုးရှိဖို့လိုလာတယ်ဥပမာဒီစက်လုံးပြောမယ်ဆို YBS ပေါ့ချိန်လိုက်တယ်အောက်ခြေလူထုက direct ထိတယ်ကဲလို့သူတို့ကအခွန်ဆောင်တော့ဆိုလို့ရှိရင်ငါတို့ပေးတဲ့ပတ်စံတွေဘယ်ရောက်နေလဲဘယ်မှာလဲကားရဲဆိုတဲ့မေးခွန်းမျိုးကိုအစိုးရကtransparency ဖြစ်ဖို့လိုလာတယ်အဲ့ဒီတော့ကျွန်တော်တို့ကဥပဒေဒါစီလိုတယ်ဒီတိုင်းပဲဆိုတော့ခုနကတော်တော်ဆုံးလုံးပြောသလိုပဲသူတို့ကဂျင်းနဲ့လို့ပေးတဲ့ကိစ္စဖော်ထုတ်ဖို့သိခဲ့တယ်ဒါတော့တည့်ရလူရှိကောင်းရှိနိုင်တယ်သူကနေဒါမျိုးကိုပအောင်ပြီးတော့ဒါကတော့ငါတို့တိုင်းပြည်နဲ့လူဖွဲ့စည်းတော့မကောင်းဘူးဆိုပြီးတော့မှသူက whistleblowing ပေါ့နော်အဲ့လိုပြောနိုင်ဖို့တည်းသူ့ကို mechanism ပေးထားဖို့လိုတယ်အဲ့မဲ့ကျွန်တော်တို့ကအခုကအဲ့ဒီဟိုလှုပ်ဝဲလှုပ်ဝဲဆိုတဲ့ကိစ္စမျိုးတွေကတော်တော်များတယ်ရုံးစားတယ်ဆိုတော့ချို့တထေးကြီးတွေကမီဒီယာတွေဝယ်ထားတယ်ဝယ်ထားပြီးသူတို့အကြောင်းကိုဖော်ထုတ်မယ်ဆိုရင်အဲ့ဒီဖော်ထုတ်တဲ့သတင်းစာဆရာကိုကတော့ပဲဒါကဖြစ်စဉ်တွေအများကြီးရှိတယ်အဲ့ဒီ mechanism ကျွန်တော်ကအများကြီးလိုတယ်လောလောဆယ်အထိကတော့အခုလိုမျိုးဒီဟိုအမှုအကြီးကြီးတွေကိုဖော်ထုတ်နိုင်စွမ်းကမီဒီယာမှာအတားအဆီးတွေအများကြီးကြံနေတယ်ကျွန်တော်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဆွမ်းနာပိုင်းလေးနဲ့ပြန်လှည့်အောင်ပေါ့နော်ခရိုနီကျွန်တော်တို့နိုင်ငံတကာမှာလည်းခရိုနီတွေတော်တော်များများရှိတယ်လေကျွန်တော်တို့ထူးထူးခြားခြားပေါ့နော်ဒေါက်တာစိုးထွန်းသိမလားမသိဘူးကျွန်တော်ခရော့စကီဆိုတာရုရှားမှာလေခစ်ပြတ်တထေးလို့သူတို့သုံးကြတယ်ဆိုတော့ तू อ่ะရုရှားမှာတော့တော်လေးနာမည်ကြီးတာပေါ့နော် तू တက်လာပြီတဲ့နောက်ပိုင်းမှာအခုနိုင်ငံသူနိုင်ငံသားလည်းသူတို့ပို့ပြီးတော့အကောင်မြင်လာတဲ့ပုံပေါ့ဆိုတော့ကျွန်တော်တို့နိုင်ငံမှာရောအဲ့လိုခိုတော်စကီးလိုမျိုးပါဝါရှိတဲ့သို့မဟုတ် तू နဲ့အလားတန်တူတဲ့ခရိုနီများတွေ့မိသေးလားဟိုဒါရိုက်တူတဲ့ပုံစံတော့ကျွန်တော်တို့ကမရှိဘူးသူတို့လည်းပဲဒီဒီဘက်ပါတော့ဒီခရိုနီလို့ပြောတဲ့နေရာမှာပြောင်းလဲလာတာပေါ့နော်ရှိတာဒါတော့ဒါဥပမာကျွန်တော်တို့ပြောရင်တော့အော်ဦးချစ်ခန်တို့ဟာမျိုးပေါ့နော်။နောက်ကိုစောစောတို့ဟာမျိုးပေါ့။ဒါလည်းဆိုလဲသူတို့ပြောင်းလာတယ်။နောက်ကျွန်တော်တို့ဒီဘက်ဒီအများနဲ့ပတ်သက်တဲ့ကိစ္စတွေမှာကျွန်တော်တို့စောင့်ရလာတယ်။ဒါသူနဲ့ဆင်တဲ့ဟာပေါ့နော်။ခုနလုပ်ငန်းရှင်ငယ်တွေကိုသူကဒီဟိုလုပ်ငန်းရှင်ငယ်တွေရဲ့အခွင့်အလမ်းရအောင်သူစောင့်ရလာမျိုးတွေတွေ့တယ်။အဲ့နောက်ကိုစောလို့ဆိုလဲဒါဘောလုံးတော့ကနဲ့ပတ်သက်လဲသူညှုပ်ပေးတာမျိုးတွေတွေ့တယ်ပေါ့နော်။ဒီလူငယ်တွေဘောလုံးအကယ်ဒမီတို့ဟာမျိုးကြီးကျွန်တော်လောက်တာတွေ့တယ်။ဒါတော့လဲနိုင်ငံရေးဒါလည်းမှုပေးမယ်လဲဘာပဲဖြစ်ဖြစ်တော့ကျွန်တော်တို့မြင်တာတော့သူနဲ့ဆင်းတဲ့ဟာပေါ့နော်ဟိုဟိုကတော့လည်းထောင်ကြသွားပြီးတော့နောက်ပိုင်းနိုင်ငံရေးသမားပုံစံဖြစ်သွားသူတို့လည်းလက်ရှိသူတို့ကထောင်မကြရတော့ကြောင်းမလို့တော့သူသွားတဲ့လမ်းစဉ်အတိုင်းပေါ့နော်ဒီ
ခုနလူငယ်တွေဖွံ့ဖြိုးရေးအတွက်ကိုစောင့်ဝတ်ပေးတဲ့ဟာမျိုးပေါ့နော်ဒါဥစ္စာကံတို့ဟာမျိုးတို့လည်းကျွန်တော်တို့ဒီအတင်းဖွဲ့တယ်မှာပါဝင်တယ်နောက်တစ်ခါခုနလူငယ်တွေအတွက်ကိုသူကဒီလိုရတဲ့ဒီ training ပေးတဲ့ဟာမျိုးနော်ဒီ scholarship ပေးတဲ့ဟာပေါ့ handicap person scholarship ဒါတွေရောလောက်လာတာတွေ့ပါဒါပေမဲ့တချို့သူတွေအမြင်ကြတော့အဲ့လိုမဟုတ်ပြောင်းကြသူတို့ဘယ်လိုမြင်ကြလဲဆိုတော့အာဒီလူတွေကတိတ်ချမ်းသာတဲ့သူတွေပဲအရင်ကာလကသူတို့ဒီလူတွေဟာတိတ်ခုတ်တယ်ကြောက်တူးတယ်ဘာညာဒါအကြောင်းတဘာတွေအနေနဲ့ထိခိုက်ပျက်စီးနေတာသူတို့ရဲ့လက်ရှိနောက်ပိုင်းပြန်ပေးဆမှုကိုတိတ်ပြီးတော့အတိမတ်လဲပြုတ်ကြအောင်ဆိုတော့သူတို့ဘာလို့လို့အကောင်းမမြင်ဘူးဆိုတဲ့သဘောပေါ့နော်သူတို့စီကပတ်စံယူဖို့တောင်မှတော့နေသူတွေနောက်ပိုင်းမှာရှိပါတယ်ဆိုတော့သူတို့စိတ်ထဲမှာကဟိုဘက်ကတော့ပြောင်းလဲနေတယ်ဒါပေမဲ့လက်ခံတဲ့သူတွေမှာတိတ်ပြီးတော့ခွင့်မလွတ်နိုင်သေးဘူးလို့ယူဆတယ်ဦးကျမရဲ့အနေနဲ့ရောလူတို့အမြင်ပြောင်းလာတော့ပေါ့လူတယောက်ကိုသူတို့မြင်နေတဲ့အမြင်ဟိုးတုံးကမြင်နေတဲ့အမြင်ပေါ့နော်သူတိတ်ဖြောက်ခတ်တယ်တွေ့ရင်တော့တိတ်မကြိုက်ချင်ဘူးလေသူကသူဘလောက်ချမ်းသာချမ်းသာဆိုတော့ဒီလူတို့အမြင်ကိုပြောင်းသွားလို့လူဒီလူနည်းစုတွေအပေါ်မှာသူတို့မကောင်းတော့မကောင်းပြီးသွားပြီဘာမှလည်းပြန်လုပ်လို့မရတော့ခုသူတို့ကစပြောင်းနေပြီပေါ့နော်အဲဒီရှင်တို့မဟုတ်တော့ပါဘူးစပြောင်းနေလူတို့သူတို့ဘလို့လို့အမြင်ပြောင်းလာဘယ်နည်းကလုပ်လို့ရကျွန်တော်တို့ conservative ဖြစ်တယ်လို့ပြောချင်းပြောကျွန်တော်တို့ကိုယ်တိုင်အဲ့ဒီလူတွေကိုအပေါ်မှာပြောင်းလဲလက်ခံဖို့အတော်စူးစမ်းနေရတယ်အတော်စူးစမ်းနေရတယ်ဘာလို့လဲဆိုဒီလူတွေကနှစ်သုံးသက်လှုပ်လာတဲ့တမိုင်းကလုံးဝမကောင်းတာတွေပဲအခုကောင်းတယ်ဆိုတဲ့ဥစ္စာလေးပြူဝါစပဲရှိသေးတယ်အရန်လူချင်းလို့တော့မရဘူးဒါကြောင့်မလို့သူတို့စူးစမ်းပါသူတို့နိုင်ငံတော်အစိုးရအခုတက်တဲ့လူလူအစိုးရဆက်ရှင်တွေကိုလည်းသူတို့ကင်းလွတ်ခွင့်ပေးလိုက်ပြီဆက်ရှင်တွေလည်းကင်းလွတ်ခွင့်ပေးလိုက်ပြီနောက်တစ်ခါဒါမှမဟုတ်ကျွန်တော်ခရိုဒီနီယာတွေ့တဲ့အခါမှာသူတို့ဘာပြောလဲအလုံးမပြည့်ဘူးစိတ်ပြက်တယ်ခဘာအလုံးမပြည့်ဘူးဘာမှလုံးလို့မရဘူးအဲ့လူတွေပြောတယ်အဲအဲလုံးလို့မရဘူးအလုံးမပြည့်ဘူးကြီးပြောတယ်ကျွန်တော်ကပြုံးမိတယ်ဩခင်ဗျာအလုံးပဲဖြစ်မလဲခင်ဗျာဟိုတုန်းကလို့ထင်ရလုံးချင်လို့လုံးလို့မမရတာပဲအဲ့ဒီပေါ်ပြတော့ဝင်းမနေပါဘူးသူတို့တို့ဝင်းနေမပေးပါဘူးသို့တော်လည်းပဲပြည်သူလူထုနားလေလာသူတို့ကျွန်တော်တို့ကိုပင်လေနားလေလာအောင်ကတော့ဒီတက်ရိုးသားပြီးတော့စူးစားပြလိမ့်မယ်လို့ကျွန်တော်အဲ့လိုမြင်တယ်ဟုတ်ကဲ့ဒေါက်တာဆိုးလို့ခင်ဗျာဦးချင်းပြောတဲ့နေရာမှာလေအလုံးလောက်ကတိတ်အဆင်မပြေဘူးလက်ရှိရောစီးပွားရေးလုံကအရင်ကာလနဲ့အခုကာလနဲ့ရောဘာပြောင်းလဲမရှိသေးဘူး။ဟောဒါတော့ဒီမြန်မာနိုင်ငံရဲ့စီးပွားရေးတုံ့နေရဆိုတာဒါနိုင်ငံအတိုင်းဝန်ခံတော်ဆန်းစုကြည်ကပြီးခဲ့တဲ့ဒီလပိုင်းကကျွန်တော်တို့ဒီလုံခြုံရေးအတွေ့အကြုံမှာသူထုတ်ဖို့ပြောသွားတာပေါ့နော်။အဲ့တော့ပြောရရင်တော့လေဒါတော့စီးပွားရေးအနေထားရလက်ရှိအနေထားမှာတော့မြန်မာနိုင်ငံစီးပွားရေးပြောရရင်တော့တုံ့နေနေရပဲကျွန်တော်ပြောရမှာ။ဒါလုံခြုံစက်တာအားလုံးမှာစက်တာအားလုံးဆိုတာဒီလေဆိုင်ပြိုးရေးကဏ္ဍရောဂျန်တဲ့ဒါယူပို့ဆောင်ရေးဒီဘုန်းတော်လို့ဆက်မှုကဏ္ဍအကုန်လုံးတော့လက်ရှိနေတာမှာတော့ဒီစတာအားလုံးတော့စီဝါရေးတုံနေတုံနေတော့အရင်လုံးတွေကလည်းတုံနေလက်ရှိလည်းတုံနေစေနည်းနည်းလေးပိုလာတာပဲရှိလားအဲကျွန်တော်တို့ကတော့ဟိုကလက်ရှိအတီထားတော့တုံနေနေရပဲပြောရမှာနော်အားလုံးကတော့ဆိုတော့ကျွန်တော်တို့မှတ်မှတ်သားသားပါလေမှတ်မှတ်ရရကိစ္စတစ်ခုကကျွန်တော်ပြီးခဲ့တဲ့ဦးသိန်းစင်ပေါ့နော်တမနာဟောဆိုတာလက်ထက်မှာတော့လူလူလက်ခုတ်တန်ကြဲကြဲလောင်လောင်ရတဲ့ကိစ္စတစ်ခုရှိရဗျဒါကိုကျွန်တော်နမူနာတည်းပြောရတာပေါ့ဥပမာမြစ်ဆုံလို့ကိစ္စမျိုးစာချုပ်ချုပ်ထားတယ်ကျော်ရမှာလည်းတည်တယ်အများကြီးပဲဒါပေမဲ့သူ့လက်ထက်မှာမလုပ်ဘူးဆိုပြီးတော့သူအော်လိုက်တဲ့ဒီပြိုင်ထဲမှာသူ့အတွက်လက်ခုတ်တန်အများကြီးတည်သွားနိုင်တယ်အမြင်သည်ပြောင်းလဲလွယ်သွားတယ်ပေါ့နော်တချို့ပြည်သူတွေအတွက်သူ့ကိုကြံနိုင်မိသွားဒီတစ်ခုတည်းနဲ့တမလာဦးသိန်းစင်ဖြစ်သွားတာမျိုးလည်းရှိတယ်ဒါကိုဆိုလိုချင်တာပါဆိုတော့ဒီလိုအမြင်ပြောင်းလဲမှုမျိုးရှိနိုင်လားပေါ့ကြည့်ပြောဘယ်လိုမျိုးပါလဲဒီလောက်လူလူတရလုံးတစ်ခါတည်းအယံကိုပေါ့နော်ကျွန်တော်တို့ဆိုတဲ့အများကြီးပါဝင်ခဲ့တယ်အရင်မလိုလားနေခဲ့အချင်းပြေတော့ကလူတွေဆိုကျွန်တော်တွေ့ရလို့ပြအသက်ပေးရစီတဲ့ဒီစီမံကြီးနဲ့ပတ်သက်လို့အသက်ပေးရစီတားမယ်အဲ့လိုဆုံးဖြတ်လာတယ်နိုင်ငံတကာဖိအားတွေဝင်လာတဲ့အချိန်မှာဦးသိန်းစင်ကလှုပ်တဲ့ကောင်ဘဲကောင်နေလဲဆိုလိုက်မဖမ်းဘူးထောင်ထဲမထည့်ဘူးအဲ့ဒီကောင်တွေမရှုံချဘူးတန်ပြန်မီဒီယာနဲ့ပြန်မတိုက်ဘူးအဲ့လိုမတိုက်ဖဲနဲ့သူပါကန်တဲ့လမ်းကြောင်းပေါ်မှာလူထုဆန္ဒပေါ်မှာလေးစားပြီးတော့ရွေးချယ်တဲ့အခါမှာကျွန်တော်တို့ကစာခရက်ဒစ်ပေးတယ်ဦးသိန်းစင်ဟာအိမ်မတန့်ကိုငါတို့တလျှောက်လုံးငါတို့အမြဲတမ်းပဲအဖမ်းခံနေရတာเนาะဘာလို့ဝင်မှန်တာပြောဒီတစ်ခါတော့ဦးသိန်းစင်ကအကြီးကျယ်လူထုဆန္ဒကြီးကိုလျှော့လိုက်တယ်လို့သမရာကြီးပါလားဆိုပြောတော်တော်ကျွန်တော်တို့ကြည်နက်တယ်ဟုတ်မလားဒီနေ့ဒီလည်းမမေ့ဘူးเนาะကြည်နက်တယ်အဲ့ဒီလိုပဲခုနကမှခရိုနီဆိုတဲ့လူတွေကပုံပတ်ဆံလည်းရှိတယ်เนาะသူတို့မှာမိတ်ဆွေတွေပုံများတယ်သူတို့လုံနိုင်ပါတယ်လှုပ်ချင်တဲ့စိတ်ရှိဖို့ပဲလို့လေအဲ့လိုသူတို့သာစန္ဒမူလာပြလုပ်ငန်းတွေကိုလှုပ်လာမယ်ဆိုလို့ရှိရင်သူတို့ကိုပြည်သူလူထုကတခါတည်း changes ဖြစ်လာပါပဲ။တော်တော်ဘယ်လိုလုပ်ငန်းတွေအသေးစိတ်လုပ်ရမလဲဆိုတာမှတော့ဒီနေရာမှာပြောဖို့အတွက်အချိန်လုံလောက်မှာမဟုတ်ဘူး။ဟုတ်ကဲ့။ဆိုတော့ဆွမ်းနာပြောတဲ့ point ဆိုလို့ရှိရင်ချက်ချင်းဆိုလို့အခုဆရာဦးချင်းမျိုးတို့ကိုရိုင်းတော်မှဒါပုံနောက်ထဲမှာချက်ချင်း credit ဖြစ်သွားတာပေါ့နော်။ဆိုတော့အဲ့လိုမျိုးဖြစ်ရတည်ပေါ့
မျိုးစုံကရော်စားတိတ်ကြီးရဲ့တိုင်းပြည်နဲ့တောင်မှဘလောက်ဘလောက်ယူရမယ်ဆိုတာဓာမှုတွေမှာပြည်သူတွေကြားထဲမှာတော့မှဒါဝေဖန်တာတွေအများကြီးဖြစ်လာပါတော့နော်ဘလို့ယူရမယ်ဘလို့ကမ်းရမယ်စလို့တာဘသူလဲအမှားကြီးရှုပ်ကုန်တာပေါ့ဒါပေမဲ့ဆွမ်းနာပြောတဲ့ဆုံးဖြတ်ချက်တစ်ခုတည်းနဲ့နေသူတက်တန်းကိုသူထိန်းသွားနိုင်တာပေါ့လေဆိုတော့ဆွမ်းနာပြောချင်တာကတော့ခရိုနီတွေနဲ့မှလည်းဒီလိုစီမံကိန်းမျိုးတွေပေါ့တခြားလူလူထိနေတယ်လူလူမကြိုက်တဲ့စီမံကိန်းတွေပေါင်းနေတာပဲဖြစ်ဖြစ်တူတယ်ပဲဖြစ်ဖြစ်ဒီအမျိုးတွေမှာသူတို့အဲ့လိုမျိုးနောက်ဆုတ်ပေးလိုက်ရင်ရောသူတို့အမြင်ပြောင်းသွားနိုင်ကလားဆိုတော့ဆွေးနွေးစေချင်တာပါဒေါက်တာဆုထုတ်ဟိုကျွန်တော်တို့ဒါခုနကဆွေးနွေးထဲမှာပါပါတယ်အဓိကတော့ဒီ case form တွေတာပေါ့မြစ်စုံလိုဟာမျိုးကတော့လည်းဒါဟိုခရစ်ရနိုင်တာပေါ့တိုးတော့လည်းပဲဒါတနိုင်ငံလုံးနဲ့ဆိုင်တယ်ဒါလူမျိုးစုအများဆုံးနဲ့ဆိုင်တယ်ခရစ်ရနောက်ဦးသိန်းစိန်ရဲ့လက်မှတ်တွေရဲ့ဒါကျွန်တော်တို့လည်း appreciate လုပ်ရဲ့ချေတော့တိုးတော့လည်းပဲဒါယောရမယ်ဆိုရင်သူရဲ့ယောရတာတော့မဟုတ်ဘူးပေါ့နိုင်ငံတော်ဆိုတာလည်းသူရဲ့ရတော့မဟုတ်အဲ့တော့ရှိဟုတ်ကဲ့ပါစင်နေဟာကြရင်တော့ကျွန်တော်မသိဘူးเนาะတကယ်လို့ဒါသူဘယ်လိုဆုံးဖြတ်မလဲအဲကျွန်တော်ထိုင်ရတဲ့လူတွေအကုန်လုံးပဲပြောရရင်တော့လေကိုမပြောရရင်တော့အားလုံးထောက်ခံတာပေါ့เนาะကိုယ့်ဒီကနေပြီးမယ်ဆိုရင်တော့လေကိုကတော့စဉ်းစားအဲ့တော့ကျွန်တော်ကတော့ဒီနေရာခုနပြောသလိုဟိုလူတွေတော့မပြောနိုင်ဘူးဘာလို့ဆိုရင်ကျွန်တော်တို့ကတော့ဟိုသူတို့ဘာလုပ်ငန်းလုပ်ပြီးဘယ်နေရာဘယ်လိုထောက်နေရတော့ကျွန်တော်မသိဘူးသူတော့လည်းပဲဘယ်လိုပဲဖြစ်ဖြစ်ရတော့ကျွန်တော်တို့လည်းဟိုယူဆချက်ရတော့ဒါဘာပဲဖြစ်ဒီဒီဟာတော့လက်ခံတယ်ဘယ်လိုပဲပြောသက်ဆိုင်ရာဒီပတ်ဝန်းကျင်မှာရှိတဲ့လူတွေဒေသခံတွေအနေနဲ့ဒါလက်ခံမှာပဲရေရှည်ကြည့်တတ်မယ်လို့ကျွန်တော်မြင်နေရကြအောင်လို့ဒါတော့ကျွန်တော်တို့အနေနဲ့ဒီဘယ်လုပ်ငန်းမဲ့လို့ဒီဒီကတော့ညီနေဆောင်ဖို့တော့လိုတယ်သူတို့လည်းပဲညီနေဆောင်တဲ့နေရာမှာလဲတတ်နိုင်နေများတော့သူတို့ရဲ့လူမှုရေးပညာရေးကျန်းမာရေးအခြေအနေကိုထည့်သွင်းပြီးတော့လုပ်ပေးရင်တော့လူတွေကလက်ခံမှာပေါ့နော်ဘလိုပဲပြရတော့ဒီလူတွေကတော့ကိုလို့ရှင်တဲ့ဆန္ဒတစ်ခုအောင်မြင်ရဆိုရင်ကိုကထောက်ခံတာပဲဘလိုပဲပြပြီးကျန်တဲ့ဟာနောက်မှရှင်ပေါ့နော်ဟိုကျိုးဟိုဥမာကဒီကျန်တဲ့ဟာနောက်မှရှင်လို့ဆရာဒီလူကောင်းတယ်ပေါ့နော်နောက်မှလာဘလို့ရှင်တော့ကောင်းခဲ့မကောင်းခဲ့လောလောဆယ်တော့ကောင်းတယ်ပဲသူကပြောတာပေါ့နော်အဲ့ရတော့ဒါတော့ဒါတော့ရှင်းရှင်းလေးပဲကလေးဆိုတဲ့ရေခဲမှုစရေခဲမှုကျွေးကောင်းတယ်ဘောနော်နောက်မှသူ့ကိုရိုက်ရင်ရိုက်သူကပြောအဲ့ကြပါရှင်းပါလောလောဆယ်တော့သူကျင်းနေတဲ့ဟာအဲ့တော့ဒီခုနပြောတဲ့လုပ်ငန်းရှင်ဒီခရိုနီပဲဖြစ်ဖြစ်ဘာလည်းပဲဖြစ်ဖြစ်ပေါ့တော့အစိုးရပဲဖြစ်ပေါ့နော်ဒါပြည်သူလူထုကတောင်းဆိုရယ်ဆန္ဒရှိတဲ့ဟာအလုံးလုပ်ပြီးရင်တော့ဒါကျင်းနေသွားမှာပဲဒါပေမဲ့လှုပ်တာလွဲဝါရတော့ပြဿနာရှိတာပေါ့နော်လူကျင်းတာတော့လည်းရေခဲမှုပေါ့နော်ပြီးတဲ့ဒါတခြားဟိုတခြားရေခဲမှုမဟုတ်ပဲねသူမစားကြတဲ့ဟာပြီးလိုက်ရင်တော့လေစီးကားရေးတက်လိုက်မယ်ဟာပြဿနာရှိနေတာပေါ့ဒါအစိုးရပဲဖြစ်ဖြစ်ခုနေဖြစ်ဖြစ်တတိထားဖို့လို့လို့ဒါပေါ့နော်ဒါဆွမ်းနာဟာတွေကကျွန်တော်တို့ပြန်ပြီးတော့အဖတ်ဆင်နိုင်မဲ့ဘက်ကနေပြန်တွေးတာပေါ့နော်ဘာလို့လဲဆိုတော့အခုနောက်ပိုင်းမှာနည်းနည်းလေးတွေ့ရခဲတယ်တကယ်ထိပ်ပိုင်းစီးပိုင်းလုပ်ငန်းရှင်တွေဆိုရင်တိတ်တောင်မတွေ့ရတော့ဘယ်ရောက်နေကြီးခြားလဲတော့မသိဘူးပေါ့နော်ဆက်သွယ်လို့လည်းမရဘူးအရင်တော့ဆိုတော့လူတန်းတွေပါတယ်မလေးတကယ်ထိပ်ပိုင်းဆိုင်ရာအရာရှိတွေနဲ့အများအားတပူတွေတွေ့တာအခုတော့တိတ်မတွေ့ရအောင်တယ်နော်ဥစရာလည်းနော်ကျွန်တော်တို့တွေ့ရတာကျွန်တော်ပိုကောင်းသလားလဲဘာလို့ဆိုသူတို့ဘာလို့လဲမပြရတာမတွေ့ရသူတို့ဘာလို့မဲကျွန်တော်တို့မသိတော့ဘူးနော်ဆိုတော့အဲ့ပြဿနာပူကြီးသလားပေါ့နော်ဆိုတော့အရင်တော့ကျွန်တော်ထင်ပါတယ်အဲဒီသူ့ရဲ့ဆက်ဆက်မှုညာဒီဒီလူတက်မဲ့ဒီပွဲဆိုဒီလူမပါမဖြစ်ဆိုတော့သူ့ရဲ့ဒီဒီဟိုဟို plan ရှိပြီးသားကိုဆိုမလားလို့ရှိရင်ဟိုတည့်ရမလားဟိုစိတ်တော့စိတ်ကောက်ပြီးတော့တည့်ရမလားလူကြီးစိတ်ကောက်ရင်ပူကြောက်ရတာဟုတ်အဲ့တော့သူအမြဲတမ်းသွားပြရတယ်ဆိုတော့ဘောင်းတော်ငြိမ့်စိတ်တော့တည့်ပါလေသူဘာလို့လဲဆိုတော့နောက်တစ်ခုရှိတာအဲ့လိုမျိုးကလည်းအခွင့်လန်းနေကိုပါလူလဲဗောရမျိုးအခွန်လဲလူကြီးကပါဆက်ပဲလူတာနောက်ကအဲ့ခရိုနီယာလောက်ကလည်းလိုက်ထိထဲပေးရဆိုတော့ဒါသူ့အတွက်အကြီးမားတဲ့အခွန်လဲဆိုတော့သူတို့ကလက်လို့မခံကျင်တာလဲပါတာဗောလေဆိုတော့အခုတော့အခုကတော့တည့်ရတိုင်းပဲဟိုအစိုးရလည်းပြောင်းလာချို့ကလေညီကိုမတိတိတိချိန်ဘဘသူပါလဲဆိုတော့လေအခုကဆန်းစစ်ပြီးတော့မှနောက်သူတို့ကလည်းဘယ်ပောက်ကနေဘလို့ဝင်မလဲဆိုတော့လည်းဆောက်တော့လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ခုနအနေသားတစ်ခုကတော့ကျွန်တော်တို့မြန်မာလူမျိုးကတော့ပွင့်လင်းပြောရင်ခွလွတ်လွယ်ကြတယ်ဗျာအရင်တော့ကျွန်တော်တို့တိတ်ဟိုအရန်နှစ်ခုခဲတဲ့ပုဂ္ဂိုလ်တွေတော့မှသူတို့မင်းနဘေးလေးမင်းနဘေးတက်တေးလေးနဲ့သူတို့အရာကြတဲ့ခါမှာအော်ဒီလူတနာဖို့ကောင်းပါလားဆိုတော့ခွလွတ်တဲ့ပုံစံမျိုးတွေကျွန်တော်မှရှိပါတယ်ဆိုတော့မြန်မာလူမျိုးရဲ့အသင်းလုံးတိတ်ပိုက်ဖို့ကတိတ်ခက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 ်မဟုတ်ပါခုနပြောသလိုသူတို့လိုအပ်တာလေးတွေလုပ်ပေးပြီးတော့မှလိမ္မာပြလို့ရှိရင်ကျွန်တော်ကဒီလူကအကောင်းပြန်ပြန်သွားတာပဲဆိုတော့တော်တော်လုံးဒီဟိုထုတ်ရှင်ကားတွေမှာကျန်းလာလူမိုက်လို့လာတဲ့ဥအံ့ကျွန်တော်အကယ်ဒမီရသေးတာပါလေအောင်ခိုင်အောင်အကယ်ဒမီရသေးတာပဲဆိုတော့ဒါမျိုးကျွန်တော်တို့လူထုကိုဒီအသင်းလုံးသိမ့်ပိုက်ဖို့ကလွဲပါတယ်သူတို့ပြောင်းချင်ပြောင်းချင်တဲ့ဆန္ဒရှိပြီးတော့တကယ်တမ်းအကောင်းတဲ့ဖော်မယ်ဆိုရင်လူထုကခွလို့ဖို့အစင်းသိရှိတယ်လို့ကျွန်တော်ကမြင်ပါတယ်ကျေးဇူးတင်ပါတယ်ဦးကြည်မင်းထပ်မံဆွေးနွေးကြတာရှင်ဆွေးနွေးလို့ရပါတယ်ခုနကဆရာလည်းပြောသွားပါပြီဗမာလူမျိုးကအင်တာခွင့်လွတ်လွယ်တယ်ကလုံးစောကိုကျိုးပေးမယ်ဆိုတဲ့အထောက်ချရခဲ့တော့ကလုံးစောကိုကျိုးမပေးဘူးလို့မြစ်တရက်ခံတဲ့ဘုံကြီးရဲ့လူတွေအများကြီးပဲတဲ့ကလုံးစောကိုကျိုးမပေးဘူးအဲ့တော့ကလုံးစောကိုကျိုးပေးတယ်မှာအစမှာလူမြင်ကွင်းမှာကျိုးပေးဖို့လို့ဒါမလို့တကယ်ကျိုးပေးမယ်ဆိုရင်တနာတဲ့လူတွေအရန်ပေါ်လာပြီးအထီးယုံဖြစ်မှာဆိုလို့တိတ်တဆိတ်ပဲဟိုမှာသူ့ဟိုတင်းနဲ့ပဲလှုပ်လိုက်ရတယ်အဲ့တော့ဗမာလူမျိုးဆိုတာကအင်မတန်ခွင့်လွတ်လွယ်တယ်အင်မတန်လည်းတီးခံတဲ့လူမျိုးတွေဖြစ်တယ်နော်ဒါကြောင့်မလို့ဒီကျွန်တော်တို့လူမျိုးတွေရဲ့အဲဒီနှလုံးကိုပြန်ရဖို့ဆိုတာကျွန်တော်တို့ပြောဆိုတာသ
တိတ်ခဲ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 ယူမဟုတ်ဘူးစိတ်ထားကောင်းနဲ့စိတ်ထားကောင်းနဲ့ဒါအပြုတ်ကြိုးပြုတ်လို့လို့ရှိရင်အမလေးဗျာခင်ဗျာကိုကောင်းမွန်တင်ထားမှာတို့ရိုးခွင့်လို့ရုံနေတော့မဟုတ်ဘူးအဲ့လိုမျိုးတွေပါဟုတ်ကဲ့ဒီစွတ်တော်ရတော့ဆိုတော့ထပ်မဆွေးနွေးကြတာရှိပါသေးလားတော်စားစုကြီးလည်းဒါဆွေးနွေးရတာပါပါတယ်သူပြောဆိုနေတယ်မှာဒီကိုဒီဆိုရတယ်ဒီကနေ့ဥပဒေအရကျွန်တော်တို့ကဟိုသူ့ရေ
ုံးမြင်တာတော့လက်ရှိမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာတော့ဒီခရိုနီဖြစ်ခဲ့တဲ့လူတွေအနေနဲ့ကလည်းသူတို့မှာရှိတဲ့ဒနာအင်အားသူတို့မှာရှိတဲ့ပါဝါနဲ့ကျွန်တော်တို့အနေနဲ့ပူးပေါင်းဆောင်ရွက်ရင်တော့တော့အများကြီးလုပ်ငန်းတွေမှာပါဝင်မယ်။နောက်လူငယ်တွေအတွက်ကိုကျွန်တော်တို့နေရာဖန်တီးပေးမယ်ခွင့်လန်းနေဖန်တီးပေးမယ်ဆိုတော့တမ်းပြီးပို့ပြီးတိုးတက်လာမယ်မြင်ပါတယ်။ဦးစရလိုင်းအောင်ပြောချင်တာရှိပါသေးလား။ဒါကျွန်တော်တို့ကခုနဟိုဒါ reform ပေါ့နော်ကျွန်တော်ဘယ်လိုပြောင်းလဲမလဲပေါ့ democratic society ဘယ်လိုပြောင်းလဲမလဲဒီထဲမှာကျွန်တော်ကမီဒီယာသမားဆိုတော့ဒီမီဒီယာဘက်ကလည်းလူတို့ရဲ့ public opinion နေကျွန်တော်ထောက်ပံ့ခြင်းအားဖြင့်ဘောက decision လုပ်မဲ့ decision maker တွေရဲ့အာသူတို့ရဲ့ထွေးခေါ်ပုံကိုအချက်လက်ပေးခြင်းအားဖြင့်ထောက်ပံ့နိုင်တယ်ပေါ့နော်ဒါကျွန်တော်ကနောက်တစ်ခုရှိတာဘတ်စုံနဲ့ information တွေရအောင်ပေါ့ဒီခါတည်းမှာအထက်ကစုံမချက်ချမှတ်လို့ကလည်းအောက်ကအသံကြားပေါ်ကရေးကြည့်တာပေါ့ဒါမျိုးထောက်ပံ့ခြင်းအားဖြင့်ခုနလူမျိုးဟာလူတို့ကဒါမျိုးလိုအပ်ပါလားဆိုသူတို့အတွက်ကိုသိလို့ရှင် sense ခုများချိန်မလားပေါ့ကျွန်တော်အနေနဲ့ကတော့ဒီထက်ပို့ပြီးတော့ information တွေကိုပို့ပြီးစီစဉ်နိုင်လို့အထုတ်ရင်းနဲ့ကျွန်တော်ကူညီပေးနိုင်တယ်လို့တော့ကျွန်တော်ကထမံဆွေးနွေးချက်ပါတယ်ဟုတ်ကဲ့အဲ့တော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျဒါကတော့ကျွန်တော်တို့တဆိုင်ရာအာဏာရှိသူတွေတာဝန်ရှိသူတွေနဲ့နီးကပ်တဲ့ဆက်ဆံရေးနဲ့စီးပွားရှာကြတဲ့လုပ်ငန်းရှင်တွေဒီနေ့အဖြစ်ခရိုနီဆိုတဲ့အကြောင်းကိုတုံသက်ဆွေးနွေးသွားကြတာပါတုံသက်ဆွေးနွေးပေးကြတဲ့ဦးကြီးမြင့်ဒေါက်တာဆိုးရုံးနဲ့ဆရာစီယာလိုင်းတို့ကျွန်တော်ကျေးဇူးအထူးတင်ရှိပါခင်ဗျ Five Black ရုပ်သံကိုကြည့်ရှုနေပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါလိမ့်ခင်ဗျဒါကတော့ဒီမိုကရေစီအတွင်ကူးပြောင်းရေးနဲ့ခရိုနီအခန်းကဏ္ဍနဲ့ပတ်သက်ပြီးသတင်းတော်ချုပ်မြတ်သူအောင်ကဆွေးနွေးတင်ဆက်ထားတာဖြစ်ပါတယ်။နောက်တစ်ပတ်မှလည်းဆက်လက်ဆောင်မြောကြည့်ရှုကြဖို့သတင်းကောင်းပါအပ်ပါတယ်ရှင်။နိုင်ငံတကာသတင်းသုံးသက်ချက်အထူးစီစဉ်ကိုတင်ဆက်ပေးကြတာဖြစ်ပါတယ်။ဒီကနေ့ည9:00နာရီမှာသတင်းစီစဉ်အစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မိဘပြည်သူများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။